ဟုတ်ကဲ့ဘုန်းကမင်္ဂလာပါโอเคมิงลาบามาဟုတ်ကဲ့ဘုန်းကရေအဲ့တော့အခုကျွန်မမေးချင်တာကလေဒီဘုန်းကတို့အခုဒါလက်တလုံးမှာဖြစ်သွားခဲ့တဲ့ပြဿနာလေးတွေအငင်းပွားမှုလေးတွေရှိတယ်ပေါ့ဆိုတော့ဒါဒီအားလုံးကနားလည်မှုရသွားပြီလားပြည်လဲသွားပြီလားပေါ့နားလည်မှုရဖို့ပြည်လည်မှုရဖို့ကျွန်တော်အနေနဲ့ဒီတိုက်ရိုက်ထိတွေ့ဆွေးနွေးဖို့ဖိတ်ခေါ်ထားတာတော့ရှိပါတယ်လောလောဆယ်တော့ဒီဟာကပြည်လဲသွားတယ်လို့ပြောလို့မရဘူးကတချို့ဟာကပြဿနာတွေကငုံရှိုးနေတာမျိုးပေါ့နော်ကျွန်တော်အနေနဲ့ဒီလူလူတွေလည်းစိတ်ညစ်မှာစိုးလို့ပဲအဲထိမ့်ပေးထားလိုက်တာပဲရှိတာဒါကပြည်လဲဖို့ရတော့ကျွန်တော်တို့တိတွေ့ဆွေးနွေးဖို့လိုပါသေးတယ်ကျွန်တော်အဲ့ဒီအတွက်လည်းကျွန်တော်အနေနဲ့ဖိတ်ခေါ်ထားတယ်ကိုယ်တိုင်လည်းသွားရောက်ဆက်တွေ့ပေမဲ့အချိန်ကသူတို့မပေးနိုင်နေတဲ့အတွက်ကျွန်တော်တို့တရားကိုအကောင်းဆုံးပြည်လဲအောင်ဖြစ်ရှင်းဖို့ဒီထိမရောက်သေးဘူးပေါ့အားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တည်တူတည်ငောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါရစေ။နိုင်ငံဆွေးနွေးတောင်းတက်ချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်တောင်းတက်ကြပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။ဟိုနောက်တစ်ခုကျွန်မတို့သိကြတာကလေဒီတိုင်ရင်လေးရင်ကိစ္စနဲ့ပတ်သက်ပြီးတော့ကောဒါကရောရှင်းလင်းသွားပြီလား။โอเคတိုင်ရင်လေးရင်ကိစ္စနဲ့ပတ်သက်လို့ကတော့ရှင်းလင်းသွားပါပြီအဲဒါပေမဲ့ရှင်းလင်းသွားတဲ့ဆိုတဲ့နေရာမှာတချို့တွေကဒီတိုင်ရင်လေးရင်က MRDA တွေကနေအာရော့သွားတာလို့ထင်တဲ့သူတွေရှိကြနော် MRDA တွေကနေပြီးတော့ MRDA ဟိုခေါင်းဆောင်မှုမကြိုက်လို့ထွက်သွားတာလို့ဟိုထင်တဲ့လူတွေရှိကြတယ်အဲ့ဒီအဓိပ္ပာယ်ပေါ့အောင်လဲပြောနေတာလည်းရှိတယ်အမှန်ကအဲ့ဒီဒီလေးရင်ကအစကတည်းက NUG ကိုကျွန်တော်တို့ကဒေသလိုကယ်တွေကနေစုပေးထားတဲ့လေးရင်းမှာ MRDA ပင်မရင်းမဟုတ်တော့2022 3 လပိုင်းကလေးကဝန်ကြီးနဲ့တွေ့ပြီးတော့ကျွန်တော်တို့ကအဲ့ဒီလေးရင်းကအပ်ပေးထားတာဖြစ်သွားပြီမြန်မာလိုပြောရရင်တော့တလုံးထဲနဲ့ဘောင်းမီကြက်နေတယ်ဆိုသလိုဖြစ်နေအမှန်အစကလေးကလည်းဒီလေးရင်းက MRDA ရင်းမဟုတ်တော့ဘူး2022 3 လပိုင်းကလေးကအဲ့ဒီမှာသူတို့ရဲ့ရင်းတွေဖြစ်သွားပြီဟောအဲ့ဒီမှာဟိုလက်နက်တရားထောက်ပံ့နေတော့နော်ဟိုလစဉ်ကြီးထောက်ပံ့နေတော့ဆိုတာကဒီ MOD အောက်ကရင်းတွေအဖြစ်နဲ့သူတို့ဘာသာထောက်ပံ့တာအဲ့ဒါလဲ MRDA ကိုထောက်ပံ့တယ်ဆိုပြီးတော့ရှုပ်ထွေးနေတာရှိတယ်တကယ်တော့အဲ့ဒီရှုပ်ထွေးအောင်ကိုကဖြစ်လာတဲ့အခြေအနေတွေရှိတယ်ပေါ့နော်ကျွန်တော်2023မှာဝန်ကြီးကိုမျက်နှာချင်းဆိုင်ပြီးတော့ကျွန်တော်ကိုယ်တိုင်ဒီလေးရင်းကိုအက်လိုက်တယ်အက်လိုက်တော့အဲ့ဒီလေးရင်းကသူတို့ဘာသာသူတို့အမှန်ဆိုကုတ်ကဲရတော့မယ်သူတို့ဘာသာသူတို့ပဲအဲဒီဟာတွေကိုထောက်ပံ့ရတော့မယ်ပေါ့နော်ကျွန်တော်တို့ MRDA ကိုပင်မရင်းကိုမထောက်ပံ့ခြင်းနဲ့ဒီလေးရင်းကတော့ဘလို့ဆိုသူတို့တာဝန်ဖြစ်သွားပြီသူတို့ပေးရမှာသူတို့ထောက်ပံ့ရမှာပဲလက်နက်ငွေကြေးကအမှန်လဲဒီ online မှာမပန်ဆဲလို့ပြောတဲ့ကိစ္စတွေကအဲ့ဒီလေးရင်းကိုထောက်ပံ့ထားတာတွေပဲအဲ့ဒီလေးရင်းကိုထောက်ပံ့ထားတာတွေပဲ MRDA ပင်မရင်းကိုထောက်ပံ့တဲ့ကိစ္စတွေမဟုတ်ဘူးဒါပေမဲ့ဘာပြဿနာကဘာရှုပ်လာလဲဆိုတော့ကျွန်တော်တို့ဝင်ကြီးကိုလေးရင်းအဲ့ဒီမျက်နှာချင်းဆိုင်ပြီးတော့အပ်ပေးလိုက်တယ်ဒီကွက်ကဲမှုကိုသူတို့ဘာသာပဲပေးသူတို့ဘာသာပဲထောက်ပံ့ဆိုပြီးအပ်ပေးလိုက်တယ်အဲ့ဒီလေးရင်းကိုကျွန်တော်တို့ BNRA ဖွဲ့ကံနေမှာထုတ်လိုက်တဲ့ကိစ္စမှာတော့ဝန်ကြီးကကျွန်တော်တို့ကိုတိုက်ရိုက်ထိတွေ့ပြီးတော့ပြန်ထုတ်လိုက်တာမျိုးမဟုတ်ဘူး။ရောက်ကုန်တကားကြီးခမားအပ်ထားတဲ့လေးရင်းခမားပြန်ယူပါဆိုပြီးတော့ကျွန်တော်နဲ့ထိတွေ့ပြီးအပ်လိုက်တာမျိုးမဟုတ်ဘူး။သူတို့ဘာသာတိတ်တိတ်ကလေးဂရုထဲမှာထုတ်ထားတာပေါ့။အဲကသတင်းတွေထွက်လာမှကျွန်တော်အနေနဲ့သိရတယ်။သိလို့မေးကြည့်ကမှ COC ရှုပ်ထွေးမှာဆိုလို့ထုတ်လိုက်ပါတယ်ပြောတယ်ပေါ့။နော်အစကတည်းကလည်းသူတို့ချင်းနေပဲ။အဲ့ဒီမှာပါဆက်ဖြစ်လာလဲဆိုတော့ဒီလေးချင်းကကျွန်တော်တို့အစ်စ်ဖွဲ့မဲ့ BNRA မှာဒုစစ်ဦးစီးချုပ်ယာရုနေရာကိုသူတို့ညှော်လင့်ပြီးတော့တရားဝင်ကြီးကြွယ်ပြီးတော့တောင်းဆိုကြတဲ့အစည်းအဝေးမှာကျွန်တော်အနေနဲ့လည်းမပေးနိုင်ဘူးဒီဘက်မှာတခြားတာဝန်တွေရှိနေပြီအဲရင်းမှုဒီဘက်ကိုပူးပေါင်းနေတယ်ဆိုရင်ရင်းမှုတာဝန်တော့ရမယ်ဆိုပြီးတော့ပြောတဲ့အခါမှာရင်းမှုတာဝန်လောင်းနေတယ်ဆိုရင်တော့သူတို့က MOD ရဲ့အောက်မှာလည်းနေမယ်ဒီ BNRA ရဲ့အောက်မှာလည်းနေမယ်ဆိုပြီးတော့သူတို့ဆွေးနွေးကြသွင်းရတဲ့အခါမှာကျွန်တော်အနေနဲ့ခံနိုင်မှု MOD ကလည်းနိုင်ငံရေးကုန်သိက္ခာကြခံပြီးတော့အဲ့လိုမျိုးကိုလုံးမမဟုတ်ဘူးပေါ့နော်။ဟောပြီးတော့ဒီသူတို့အနေနဲ့လည်းရှုပ်ထွေးလို့ထုတ်လိုက်ပြီးတာကိစ္စပေါ့။ဟောဒါကိုသူတို့ရဲ့ကုန်သိက္ခာလည်းသူတို့ထိမ့်မှာပေါ့ကျွန်တော်အနေနဲ့တော့အဲ့ဒီအစည်းအဝေးမှာအဲ့လိုတွေအထိကျွန်တော်လည်းပြောနေတာရေရာရာမသိတော့အဲ့ဒီမှာသူတို့ကအဲ့ဒီလိုမျိုးနှစ်ခွနေလို့မရဘူးဆိုတဲ့အခါကျတော့သူတို့စဉ်းစားအောင်မယ်တဲ့။စဉ်းစားအောင်မယ်ဆိုရင်စဉ်းစားလို့ရတယ်အကိုတို့အနေနဲ့ကဒီ BNRA မှာပူးပေါင်းပါဝင်နေတယ်ဆိုရင်လည်းခွင့်ပြုတယ်မပူပေါင်းခြင်းဘူးခုဟာနဲ့ကိုတည်တံ့သွားမယ်ဆိုရင်လည်းကိုသဘောကိုဆန္ဒအတိုင်းသွားလို့ရတယ်ဆိုပြီးတော့
จันนรู้ว่าบีแอนไอมาดูรู้มาบางเงาเลยเสียชีเองจันนรู้ว่ายาดาซีเซนทาวิดาชีเลยเอ็ดรูปยังเมาแล้วไม่สนอ่ะนั่นเส้นนี้ยังเช็คมาบ่เอาไปไหมไอ้นี่มาดูรู้กันซีโอซีโกเอ็มโอดีเอาเลยนี่ไหมบีแอนไอเอาเลยนี่ไหมสุดท้ายกี่จามาจันนรู้ว่าเล่นแล้วไม่ขำมุสุรอ๋อดูรู้ดีเอ็มโอดีก็แล้วขำแล้วขำล่าสุดไปแล้วจันนรู้ไม่ละไอ้นี่มาจันนรู้เล่นเนี่ยเชื่อตัวเลยเอ็มโอดีก็ดูรู้พี่คนนู้นอะไรซีโอซีเชื่อถือมาสุดลูอ๋อดูรู้ฉันเอาเปลี่ยนแอดเดียบเยอะละเปลี่ยนช่องไลน์เดียบเยอะไปแล้วบาลูเอ็มโอดีอะไรแข่งมาเราบอกฉันเอาเราไม่ดีอยู่เลยไอ้ลูกแข่งไม่ลูกไอ้ที่มาฉันเอาแล้วไม่แข่งไหนสีไลท์ดอกเลยเอ็มโอดีอะไรแข่งยังดังมาไอ้ลูกซีโอซีนักข่าวฉันเอาแล้วไม่แข่งไหนมูแต่เกลือตะคุกอยู่เฉยไม่สู้เลยเฉยอยู่เฉยลุยอะไรไอ้ที่มาเส้นทางนี้จะกล้ามาเราเอ็มโอดีก็ไปถ้าได้แล้วเนี่ยเดียวอยู่ตัวลุยอะไรเอ็มฉันเอารู้เอ็มโอดีก็เนี่ยไปถ้าได้อ๋อดูว่างาบีดงจุกันไปถ้าเรื่องนั้นดงยากาโรดีบักก็ยังบริกุบยังไอ้ยามะดีบักมาได้บ่วันเนี่ยยังบริสีเดียบยังไอ้ยามะสุโรหายเฉียงดงบีโรเรื่องนั้นเด็กแก่ทุกตาเลยเลิกด้วยแต่แก่รู้นะสักอะไรก็โอ้เอ็มโอดีโอไปถ้าบีราเกย์ซาจ้าเอ็มอาร์ดีอุตส่าห์มุเอาบุมาลาจิมุส่วนดูจริงสักอะไรทุกสิ่งอะไรไม่รู้บุทุกสิ่งอะไรไม่รู้บุชุดสิ่งอะไรไม่รู้บุบ่เปล่ามาชุดเด็กเกย์ซาก็พาจังชุดคุยด้วยกันเลยดงไล่ทุกไล่ดิน้อดูรู้เลยแหละน้ำยาสีเลยก่อนไอ้ที่มาเช่นๆเลยลอยยิ้มอยู่อ่ะน้อไอ้ที่เลี้ยงอ่ะ MRT ยังไม่บอกสักอะไรอ่ะ MOD ยังไม่บอกจันรู้ที่จะจอดว่าอะไรมาหอบุน้อสักอะไรอ่ะ MRT ที่ตัวแม่หลังจากผมมาจ่ายเงินเปลี่ยนพี่รถทัวร์ลาดีอะไรมาซื้ออะกูก็ทัวร์ลาดีพี่อันนั้นไอ้เรื่องมาดีก็ชกกันเลยยามไอ้ยาดูกูดาวน์เนี่ยมาจ่ายมาแล้วนั่นเด็กแก่ทบีรอบกูเปลี่ยนตัวเลยไม่งั้นยี่มาได้ใช้มุมมือชิบุสุดเลยสักก้าวเปลี่ยนเส้นสายเจนอ่ะถ้าก้าเจ้าเสียก้าวเนี่ยเช่นนี้ตะคุบบ่เจ้าเสียสุดอ่ะเด้อโอ้โหไม่งั้นยี่มาที่หลังเสียก้าวเนี่ยเช่นนี้มีอยู่ดีบ่เท่าตะคุบก้าที่มาออนไลน์มามาดูรูปย้อนนี่เลยท้าวบันเจสุดอ่ะเลยไอ้ที่เลี้ยงก็ท้าวบันท่าเลยกิจการเลยจันนรู้เอ็มอาร์ดีเป็นมาของกุญยาสุลุไอ้ที่พลากูต้องสิเลยจันนรู้เล่นเนี่ยตัวเวรองะอับบูเบลัยเด้งฮาเลสิท่าเว้จันเนี่ยเวบมานาเรအပြင်ကဝင်တဲ့ဟာတွေကိုကြားခံပို့ပေးတဲ့အဝန်ထွက်တော်ရှိဒါပဲရှိ MOD အနေနဲ့တည်ထန့်ပေးတဲ့ငွေဆိုရင်တော့ဟိုကျွန်တော်တို့ဒီမှာလိုက်မှလည်းရှင်းပြပေးတာပေါ့နော်ဒီ900ပဲရှိတယ်ဟုတ်သူတို့ပေးထားတဲ့လေးရင်ကိုသူတို့ထောက်ပံ့တဲ့ကိစ္စတွေနဲ့ကြောထွေးသွားအောင်သူတို့ကြားကိုနားဝေ့သွားအောင်ရှောက်ပြောတာတွေရှိဒီလေးရင်နဲ့ပတ်သက်လို့ကတော့တော်တော်တော့ရှုပ်ထွေးအောင်လုပ်လိုက်တယ်လို့ခံစားရပါတယ်ဒါပေမဲ့ကျွန်တော်အနေနဲ့အရှင်းနေတာလဲရှင်းပြီးသွားပြီအပြည်သူတွေကတချို့တော့ခုချိန်အထိနားဝေတော့အဲ့ဒါတော့ကျွန်တော်လဲတိတက်ဖို့ရှင်းဖို့ဆိုရင် MOD နဲ့ထိတိုက်ဆွေးနွေးမှရတော့မယ်ဆိုတော့ဒီ area ပြည်လဲသွားဖို့တော့အချိန်တခုစောင့်ရလဲအောင်မယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအဲ့တော့နောက်တစ်ခုကဒီဒေါ်လာတန်တန်းကိစ္စကရောဒါနဲ့ပတ်သက်ပြီးတော့ရောနည်းနည်းလေးကျမတို့လဲအဲ့ဒါချို့ချို့တွေ့ဖြစ်နေလို့အဲ့ဒါလေးနည်းနည်းလေးရှင်းလင်းပေးပါလားဟုတ်ကဲ့အဲ့ဒီဒေါ်လာတန်တန်းကိစ္စကိုပြောတာပဲကျွန်တော်ပြောတာ MOD ကိုကျွန်တော်တို့လေးရင်ပေးလိုက်ပြီးတဲ့နောက်မှာအဲ့ဒီလေးရင်က MOD အောက်ရောက်သွားပြီ MRD အောက်မှာမဟုတ်တော့အဲ့ဒီဒေါ်လာတန်တန်းဆိုတဲ့ငွေတွေကိုပြန်ကြည့်လိုက်လို့ရှင်အဲ့ဒီလေးရင်ကိုပေးထတာတွေပဲတွေ့ရပါလေလူတို့ကိုမျက်စိလဲအောင်လုပ် MOD အောက်ကိုရောက်သွားတဲ့လေးရင်ကိုသူတို့ပေးတာလက်နက်တရားဆိုတာလဲသူတို့ရင်းကိုသူတို့တက်တာ MRD ကိုရော့မင်းတို့ပင်မသုံးဖို့လို့လူငယ်အဖွဲ့ကိုပေးတာမဟုတ်ဘူးသူတို့ COC အောက်ကိုထည့်ပေးလိုက်တဲ့လေးရင်ကိုလက်နက်တရားပေးတယ်အဲလာတဲ့ငွေပေးတယ်ဒါပဲရှိတယ်ကျွန်တော်တို့ MRD နဲ့ပတ်သက်လို့ပေးတာကတော့ဆရာကြီးဒေါက်တာဇော်ဝေဆိုးကကျွန်တော် MOD ကိုအကူအညီတောင်းတဲ့အချိန်မှာ MOD ကဒီသူတို့အနေနဲ့လည်းတခြားလူတွေရှိလို့မပေးနိုင်ပါဘူးအခက်ခဲရှိပါတယ်ပေါ့နော်ရှိပါတယ်တော့ဆရာကြီးဒေါက်တာဇော်ဝေဆိုးကသူကူညီမယ်ဆိုပြီးတော့အဲကိုနဂါလည်းပိုင်ဆိုင်ရှာကျွန်တော်လည်းတက်နိုင်တဲ့လောက်ရှာကူမယ်ဆိုပြီးတော့ဆရာနဲ့ကျွန်တော်နဲ့ဒေါ်လာ3သိန်းစီဆက်ပြီးတော့ဝယ်ကြတဲ့အဲလက်နက်ကိစ္စအဲ့ဒါကို MOD ကတိသွားပြီးတော့သူတို့ကဝင်ပြီးဒါဝင်ယူလိုက်တယ်လို့နောက်ပိုင်းမှာတော့ကျွန်တော်သိရတယ်ဆရာကြီးကပြောတာပေါ့အဲ့ဒီတုန်းကကျွန်တော်တို့တသိန်းတိဆက်ပြီးဝယ်တယ်ဆိုပေမဲ့ကျွန်တော်တို့မူလတဘောတူထားတဲ့လက်နက်ထဲကတမျိုးမပါတဲ့အတွက်ဒေါ်လာ900ပဲချေရတယ်အဲ့ဒီ900တော့ MOD ကစိုက်ပေးလိုက်တယ်အဲ့ဒါရှိတယ်နောက်ကျွန်တော်20ကျော်သွားဝယ်တော့ငါးလက်အပူပေးလိုက်တယ်အဲ့ဒါပဲရှိတယ်ကျန်တာကသူတို့ရဲ့ COC အောက်ကိုကျွန်တော်တို့ဟိုသွန်းပေးလိုက်ပြီးဖြစ်တဲ့လေးရင်းကိုထောက်ပံ့တာပဲအဲ့ဒီလာစဉ်ငွေတွေလက်နက်တရားတွေဆိုတော့ကျွန်တော်တို့ပင်မ MRD နဲ့လုံးဝမသက်ဒီရင်းတွေကိုပေးတဲ့ငွေတို့လက်နက်တို့ဆိုတာလဲတခြားရင်းတွေကိုလည်းပေးတာပဲเนา
เดี๋ยวไปเดี๋ยวจะมาเปลี่ยนชาเย็นนี่ก็ตีตัวลูกเชนบูดามาสูรุดาวมาสูรุสุรากะเอร่ามาอยู่เนี่ยสกายก็ต้องเจอราบัดเกี่ยวไปเลี้ยงอยู่เนี่ยเรื่องมาเนี่ยเสียเงินเราสิเดี๋ยวจะเนี่ยพูดเลยก็งี้อะไรอะไรรู้ไหมเขียนโน้ตมาส่วนเลยอันยาสิเดี๋ยวสกายได้เนี่ยมาดูรูปเราแต่ยังเตรียมจะเราสิเดี๋ยวรูปเราไปไอ้ที่เตรียมจะลงกูดูรูปไอ้รูปไปถ่ายราบจะนั่นรูปเป็นมาพูดกูไปถ่ายมาหูกูตลอดที่ออนไลน์มาพิจารณาเนี่ยล่ะบุญงาโกกูโอ้เป็นรูปยอมเลยที่เดียวจอดทางเราขันเนี่ยล่ะเดียวรูปบาเดียวจอดทางเราขันเนี่ยอยู่ท่าบาเลยสุดเลยปงจะมีสัดส่วนนี่ร้านเนี่ยปัตติยังก็บ้านยาพิจารณาตลอดเช่นจันทร์รู้มาโอ้แล้วเนี่ยออนไลน์ยี่ด้วยแล้วเนี่ยการพิจารณาบอกด้วยไอ้แล้วเนี่ยการได้พวกอะจันทร์รู้ส่วนยาที่ดาวยามาจันทร์รู้ส่วนยาเล่นลงน้องมาเป็นไงไอ้เราพิจารณาเนี่ยได้ยังกูยี่ปั๊มบุหรี่งวยเนี่ยจันทร์รู้แล้วเนี่ยชาวเวียร์แล้วนั่นเวรเนี่ยมาแล้วนั่นก็นิมิวต้องชีเลยจันทร์รู้อนาคตในงานทุกเดแล้วนั่นเดี๋ยวต้องนั่นลูกเนาะที่เดี๋ยวในงานทุกเดแล้วนั่นเดี๋ยวบ้ามาไปอะไรกูเชื่อพี่ไปหรอกโอ้แล้วนั่นที่เดี๋ยวเยจูกันในบ้านยาเรศราดีก็รอดูอันนี้ในงานยี่ไต่กว่าพอร้าลูกจันทร์รู้ตบหัวท้าวอะไรบ้าพี่ลูเลยสุดจันทร์รู้ที่สกายไดโนมากายนี่เดแล้วนั่นเดียก็เป็นในงานก็ทุกเดแล้วนั่นมีอาตรงเลยปะเนาะอารมณ์ที่หนีไปได้เว้ยจะน้องมาพี่ก็เลยที่หนีไปได้พี่ดูดีเลยที่หนีไปได้โอ้ตุ้มยาส่งเพื่อเช่นเราโบไล่ได้ลูกอะไรดีดีอะไรบอกมาคุยว่าตัวเลยไหมกูไปเนี่ยเนี่ยส่งเพื่อเช่นชาลูดีไอ้ที่กูไปเนี่ยตรงเนี่ยส่วนเนี่ยมาเลยเส้นเนี่ยเนี่ยตรงเดินนายเนี่ยลูดีด้วยกันเราถ้าก้าเกลี้ยกล้าในงานยึดไต่กวดดีลูกเยอะอย่างว่าเลยเนาะจะน้องในงานมาดีลูกว่าเว้ยโอ้เบ้เพื่อที่ก้าเบ้ดูก้าจูกันท่าละเบ้เพื่อที่ก้าเบ้ดูก้าจูกันท่าละสุดพี่เยอะจ้าละสิเลยโอ้เช่นเลยโอ้เลยไหมเนาะကျွန်တော်အနေနဲ့ကတော့ကျွန်တော်ပြောလို့တာကျွန်တော်ပြည်သူတွေကိုပြောလို့တာကျွန်တော်ခဏခဏပြောတာကျွန်တော်ဒီဒေါ်လာရေးဒီစစ်အာဏာရှင်တွေပြုတ်ချဖို့အတွက်ဒီနိုင်ငံမှာဟိုချုပ်ကင်မှုအာကြီးပြီးတော့နော်လဝကြီးအုပ်လို့တဲ့လူတွေအာဏာရှင်တွေကိုဒေါ်လာဖို့အတွက်ကျွန်တော်ရရကနေလက်နဲ့ဆွဲကင်ယူမှာပဲနော်ဘယ်ကလာလာအဲ့ဒီအင်အားကိုကျွန်တော်ဖန်တီးရမှာပဲတိဆောက်ရမှာပဲကျွန်တော်လုပ်မှာပဲနော်အဲ့ဒီမှာကျွန်တော်ခေါင်းထဲမှာအမြဲတမ်းထားတာကတော့ကျွန်တော်ပြည်သူလူထုထက်နော်ပြည်သူလူထုထက်အစိုးရကိုတောင်မှပြည်သူအစိုးရကိုတောင်မှပြည်သူလူထုလောက်အလေးမထားဘူးဗျာပုံမှန်လင်းလင်းပြောရင်ကျွန်တော်ပြည်သူကိုပဲဥထိတ်ထားတယ်ပြည်သူအတွက်ပဲကျွန်တော်စစ်စစ်မှန်မှန်ကြိုးစားမယ်ကျွန်တော်ပြောခဲ့ပြီးသားဘယ်တော့မှကျွန်တော်ပြည်သူကိုနိုင်ငံရေးတစ္ဆာကျွန်တော်ဖောက်ပြန်သွားမှာလည်းမဟုတ်ဘူးဘယ်သူကမှလည်းဝယ်လို့လည်းရမှာမဟုတ်ဘူးโอเคปุณกะอะรออกุดาနောက်ဆုံးမေးချင်တာပါပေါ့เนาะအခုကျမတို့ဒီဒီတရေအတန်းနားထောင်ကြည့်ရတာတော့အာဒီလိုပေါ့အခုလို့ဖြစ်တယ်ဒီတယောက်နဲ့တယောက်ဒီအငင်းပွားမှုလေးတွေကြာရှိလာလို့ချင်းဟလာတော်လိုင်းကြီးကိုနှောက်နှေးသွားစေမလားဆိုပြီးဆိုရင်နေကြအလဲရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့တခုခုပြောပြပါအောင်အဲ့ဒီအငင်းပွားမှုတွေကအန္တရာယ်ရှိလို့ကျွန်တော်တို့ကကြတော့ဒီရင်မဆိုင်ရင်မဖြစ်ရှင်းရင်လဲကျွန်တော်ခဏခဏပြောသလိုပဲကျွန်တော်တို့ကလူလူယုံကြည်မှုနဲ့သွားနေရတာဖြစ်တဲ့အတွက်လူတို့ယုံကြည်မှုပြည့်စည်သွားအောင်လုပ်လို့ရှိရင်ကျွန်တော်တို့မှာမပြည့်ရှင်းမဲ့ငြိမ်နေလို့မရဘူးအခြားတိုင်းရင်းသားတွေကသူ့ဟာနဲ့သူလူတို့ပံ့ပိုးမှုမရှိလဲတခြားသူတို့ရက်တီဇရာတွေကျောတော်နောက်ခံတွေရှိတယ်ကျွန်တော်တို့မှာလူတို့ယုံကြည်မှုကိုအဓိကထားပြီးရက်တီရတယ်အဲ့တော့ဖြည့်ရှင်းရတယ်အဲ့ဒီအနေထားကိုအခွန်ကောင်းယူပြီးတော့ဒီပြဿနာတွေကိုဖန်တီးထားတာကိုလည်းကျွန်တော်တို့ခံရတယ်အမှန်ဆိုရင်ဒီပြဿနာတွေကကျွန်တော်တို့ရဲ့ဒီလက်ရှိပြည်သူတော်လှန်ရေးအစိုးရနဲ့ဆက်နွယ်ပြီးတော့ကျွန်တော်တို့ဂျားကဖြစ်လာတဲ့ပြဿနာတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ဖြည့်ရှင်းရမယ်။နော်။အဲ့ဒီအစိုးရအနေနဲ့တာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ဖြည့်ရှင်းတယ်ဆိုရင်ကျွန်တော်ဖောက်ပြန်ရင်လဲဒေါ်လာရင်းမှာပြည်သူစီရင်တဲ့ပြည်တံကိုကျွန်တော်ခံလိုက်ရုံပဲရှင်းရှင်းလေးရဲ့။ကျွန်တော်မှားရင်လဲဟိုပြည်တံခံရတော့ဒီမဟုတ်ဘဲနဲ့မှားလာမျိုးရှိရင်လဲပြည်သူကပြင်ဆင်ခြင်းတဲ့အတိုင်းကျွန်တော်ပြင်သွားလိုက်ရုံ။ထို့နည်းသူပဲအစိုးရဘက်ကလည်းမျက်နှာချင်းဆိုင်ဖြည့်ရှင်းပြီးတော့အားနည်းတဲ့သူကပြင်ချေးဆိုရင်လဲသူတို့လိုတာသူတို့ပြင်လိုက်ကျွန်တော်လိုတာကျွန်တော်ပြင်လိုက်ရင်ပြည်တံကဖြည့်ရှင်းသွားမယ်။အဲ့လိုမဟုတ်ဘဲနဲ့တာဝန်ယူမှုတာဝန်ခံမှုမပါဘဲနဲ့ဒီပြည်ဆောင်ပြည့်ရှင်းတဲ့လမ်းကြောင်းကိုမဖန်တီးဘဲနဲ့နိုင်ငံရေးမှာတခြားဒီမလို့အဇက်ပေါက်တွေကနေပြီးတော့ပြဿနာကိုဖန်တီးနေတာကျွန်တော်အနေနဲ့ရှောင်လွှဲလို့ရသလောက်တာရှောင်လွှဲလို့ရမှာမရတဲ့ဟာကြတော့ကျွန်တော်ကပြည့်ရှင်းရတော့တာကျွန်တော်ရင်မဆိုင်ရဲလောက်တဲ့အပြစ်လဲကျွန်တော်ပြည်သူပေါ်မှာဘာမှကျွန်တော်ကျွလွန်ထားတာမရှိသလိုနော်ကျွန်တော်အနေနဲ့ကျွန်တော်ပြည်သူလူထုအတွက်သွားနေတဲ့အဲလမ်းကြောင်းမှာတော်လိုက်ဒီလမ်းကြောင်းမှာဘယ်အင်အားကြီးအဖွဲ့ရဲ့အနောက်ဆက်အဟံသားကိုမှကျွန်တော်ကြောက်နေမှာမဟုတ်ဟုတ်ကဲ့တချို့ကိစ္စတွေကထိတ်တိုက်ဖြည့်ရှင်းရင်တာဝန်ယူတာဝန်ခံစိတ်နဲ့နော်ဖြည့်ရှင်းရင်ပြီးသွားမဲ့ကိစ္စမှာတာဝန်ယူမှုတာဝန်ခံမှုနဲ့ထိတ်တိုက်ရင်မဆိုင်ရတဲ့သူတွေအကြောင်းပြဿနာပေါ်ကြီးနေတယ်လို့လည်းပြောခြင်း